အားလုံးပဲမင်္ဂလာပါဒီနေ့ share လုပ်သွားပေးမယ့်အကြောင်းအရာတစ်ခုကစင်ကာပူမှာကျွန်တော်အလုပ်လုပ်ပြီးတော့ bank account လည်းရှိပြီးသွားပြီ ATM ကတ်လည်းရှိပြီးသွားပြီဆိုရင်ကျွန်တော်တို့ mobile phone ထဲမှာလည်း application နဲ့ထားပြီးမှကျွန်တော်တို့ရဲ့ငွေအဝင်အထွက်တွေပြီးတော့ငွေလွှဲပြောင်းမှုတွေကိုလုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ application ကို download ဆွဲပြီးမှ register လုပ်ပြီးမှ iBanking သုံးရပါမယ်เนาะဒီ mobile banking system ကကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ AYA တို့ကျွန်တော် AOPT Bank တို့ကျွန်တော်တို့ KBZ Pay လို့မျိုးပါပဲเนาะ so ဒီဗီဒီယိုကအသေးရောက်စားတဲ့ညီလေးညီမလေးတွေပို့ကြည့်တင်ပါတယ်ဘာဖြစ်လို့လဲဆိုရင်တော့ကိုမဘဏ်ကတ်တွေရှိလာပြီး ATM ရှိလာပြီးဆိုရင်တော့ဒီ mobile phone နဲ့သုံးပြီးမှပတ်စံလွှဲမဲ့ဟာလေးတွေ application ကတော့မဖြစ်မနေတည်ရမယ်ပေါ့ so ဒီအချက်ထဲမှာဘာလို့အဲ့လဲဆိုတာကျွန်တော်လည်းအတူလိုက်ကြည့်ပေးကြပါเนาะလိုအပ်ချက်ကအရင်မများပါဘူးကျွန်တော်၅ချက်ပါပဲပထမဆုံးက passport number နံပါတ်2ချက်ကကျွန်တော်တို့မွေးနေ့တက္ကရာနံပါတ်3ချက်ကကျွန်တော်တို့ ATM ကတ်ပေါ်မှာပါလာကျွန်တော်တို့ရဲ့ ATM ကတ်နံပါတ်နဲ့ကျွန်တော်တို့ ATM အသုံးပြုမဲ့ pin code နံပါတ်6လုံးလိုအပ်ပါတယ်เนาะအဲ့ဒီဟာလေးကိုနံပါတ်4ကျတော့ email ပေါ့เนาะနံပါတ်5ကျတော့ mobile phone ပေါ့အသုံးပြုမဲ့ mobile phone လေးပါကဲကျွန်တော်တို့ Play Store ပဲဖြစ်ဖြစ် iPhone ဆိုရင်လည်းကျွန်တော် App Store မှာပဲဖြစ်ကျွန်တော်တို့ဒီ POSB Bank တမို့ DBS Bank ကိုကျွန်တော်တို့ software လေးရိုက်ရှာလိုက်ပါမယ်เนาะ so ကျွန်တော်အဲ့ software လေးကိုကျွန်တော်တို့ရပြီဆိုတာနဲ့ကျွန်တော်တို့ဒီ software လေးကိုမလုပ်မလဲဆိုရင်တော့ဖွင့်ပါမယ်เนาะ software လေးဖွင့်လိုက်တာနဲ့ကျွန်တော်ပထမဆုံးစာမျက်နှာမှာကျွန်တော်ကြာလာတာဆိုရင် log in အမှတွေ့ရပါတယ် log in account ထဲဝင်ခိုင်းတာပါဒါပေမဲ့ကျွန်တော်ဒီ log in လုပ်လို့မရပါဘူးဆို account မရှိသေးအခုမှ register လုပ်မှဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ log in ကိုတစ်ချက်နှိပ်လိုက်တဲ့အချိန်မှာကျွန်တော်ပေါ်လာမလဲဆိုရင်တော့ဒီကျွန်တော်ရဲ့ ID ပေါ့နော်ရှိပြီးသားတဲ့လူတွေရောမရှိသေးဘူးဆိုကျွန်တော် our guest step ဆိုတဲ့ဟာနှိပ်လိုက်ပါတယ်အဲ့မှာကျွန်တော် personal information ထည့်ပါမယ်ကျွန်တော်အဲ့မှာရွေးလိုက်တဲ့အချိန်မှာ passport နဲ့ဝင်ပါမယ်เนาะ Singaporean တွေမဟုတ်တဲ့အတွက် passport အမျိုးအစား passport နဲ့ဝင်မယ် passport number ရိုက်ထည့်မယ် date of birth ကိုလည်းရိုက်ထည့်မယ်ပေါ့ဒီနောက်တစ်ဆင့်မှာကျတော့ကျွန်တော်တို့ ATM မှာရှိတဲ့ bank ကတ်ပေါ်မှာပါလာတဲ့ကုတ်နံပါတ်ထည့်ရမယ်ပဲเนาะပြီးတော့ကျွန်တော်ရဲ့ ATM ကိုအသုံးပြုတဲ့ password 6လုံးကိုကျွန်တော်ရိုက်ထည့်မယ်password 6လုံးလေးကိုရိုက်ထည့်ဖို့လဲလိုအပ်ပါတော့ဒါကိုယ့်ရဲ့ ATM ကတ်နဲ့တွေ့သုံးပြီပေါ့နော်ဒီစင်ကအရေးကြီးရနော်ကျွန်တော်တို့ user ID မှာကျွန်တော်ဒီ application ဝင်မဲ့အသုံးပြုမဲ့နာမည်ဖြစ်ဖို့လိုတယ်ဒုတိယက create pin ကတော့ဒီ application ဝင်မဲ့ passport ပေါ့နော်အဲ့တော့ user နဲ့ passport ကိုမှတ်ထားပါနောက်တစ်ခုကကျွန်တော်တို့ create pin နောက်တစ်စင်က create pin ပေါ့နော်ဒီ pin code ကကျွန်တော်တို့ဒီ application ကိုဝင်တဲ့အချိန်မှာ iBanking ဝင်တဲ့အချိန်မှာအသုံးပြုမဲ့ password ကိုလောက်ထည့်ခိုင်းတာပေါ့နော်ပြီးတော့နောက်တစ်ခုကျွန်တော်တို့အသုံးပြုမဲ့ mobile phone ပြီးတော့ကျွန်တော်တို့ email ပေါ့နော်ဘာဖြစ်လို့လဲဆိုဘဏ်ကတလားတစ်ခါ email ပို့တယ်ပြီးတော့လိပ်စာအတိုင်းသူတို့ကမေပေါက်ပို့ပေးတယ်ပေါ့အဲဆိုရင်ကိုလိပ်စာလည်းမှန်ဖို့လိုအပ်ပါတယ်နော်ဆိုအားလုံးအဆင်ပြေသွားပြီပြီးဆုံးသွားပြီဆိုရင်ဆက်ဆက်ဘူးဖြစ်သွားပါပြီနော်အဲဆိုကျွန်တော်တို့ account ကြီးကပွင့်သွားပါပြီဒါဒီဘဏ်ကရှိပြီးသားလူဖြစ်ဖို့လိုရနော်ဘဏ် account လုပ်ပြီးသားလူအဲ့လိုလူမှဒါဒီ application သုံးလို့ရပါတယ်နော် banking system ကို so ကျွန်တော်တို့ဖွင့်လိုက်မယ်ဆိုရင် okay အားလုံးကိုအဆင်ပြေသွားတဲ့အနေအထားမှာရှိသွားပြီဆိုရင်ကျွန်တော်တို့ဒီဒါကြီးကပွင့်သွားပါပြီเนาะ so ကျွန်တော်တို့ပွင့်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီအမှ bank account ထဲမှာပတ်စံဘယ်လောက်ရှိတယ်ကျွန်တော်တို့ဒီတခြား bank account ငွေလွှဲတဲ့ဟာတွေအားလုံးကဒီ application နဲ့ပဲအသုံးပြုမှ banking system ကိုအသုံးပြုလို့ရပါပြီเนาะ so ကိုယ့်ရဲ့ငွေဘယ်လောက်ရှိလဲကိုယ့်ရဲ့ bank ထဲမှာပေါ့เนาะအားလုံးကဒီမှာအသေးစိတ်ကျွန်တော်အဝင်အထွက် bank နဲ့သုံးပြီးမှ bank ကိုအသုံးပြုမှငွေလွှဲတာလည်းရတယ်ကျွန်တော် overseas လွှဲလည်းရပါတယ်ပေါ့တချို့နိုင်ငံတွေကိုเนาะတချို့နိုင်ငံတွေကျတော့ limit လောက်ထားပါတယ်เนาะ so ဒီကတော့ပြောပြချင်တာကဒီ application ကလုံးဝကိုကျွန်တော်လိုအပ်ပါတယ်เนาะ bank account ရှိရတဲ့ဟို bank ကရေးငွေဘယ်လောက်ရှိလဲတိချင်တယ်ဆိုရင် ATM ကြီးမှာသွားပြီးမှ ATM ဆက်ထဲမှာထိုးလိုက်ပြူလိုက်နေပဲကျွန်တော်တို့ကလုပ်နေကြပါပေါ့ so ဒီ iBanking တွေရှိကြတော့ကျွန်တော် mobile phone လေးပဲငွေလွှဲတာကစအကုန်လုံးလွယ်ကူကူနဲ့ ATM ဆက်ကိုနားသွားစရာမလိုနဲ့အလွယ်တကူလွှဲနိုင်တယ်ပေါ့ဆိုတော့ကျွန်တော်ထင်တဲ့ဒီဗီဒီယိုကတကယ်ချင်းတွေအတွက်အကျိုးပြုမယ်လို့မျှော်လင့်ပါတယ်အကျိုးရှိတယ်ဆိုရင်ကျွန်တော်ကို comment မှာ yes လို့အားပေးသွားပါအောင်
နောက်ဗီဒီယိုတွေမှာလည်းဗာအကြောင်းအရာနဲ့သိချင်တယ်လဲဆိုတာကိုလည်း comment လေးချရေးခဲ့ဖို့မမေ့နဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ကောင်းသောညလေးဖြစ်ပါစေဗျာတကယ်လို့ဒီဗီဒီယိုကတကယ်ချမ်းအတွက်အကျိုးရှိမယ်ဆိုရင်ကျွန်တော်ရဲ့ Facebook page ကိုလည်း like follow share လေးလုပ်ပြီးမမေ့နဲ့နော်နောက်ဗီဒီယိုမှာပြန်လည်ဆုံကြမယ်